Alam mana ngapa? Cukai mesti ye Facebook ni YouTube channel kan ni cuci barai. Di kini ye nausu ya amzat ni dekuci ambil seno. Lepas iba Rusia ni Ukraine mampir puan ni dek piye cawbet ni Europe bolong puan cew yo FIFA kayo. Rusia ni Ukraine mampir dek zaman ni ye piangsi tua tiada window kuku puan lepibu season ni piye barai. Atau tu piye Rusia ni ne dah Ukraine ni mak zaman ni dek bolong mari tua sajau dek piye tain pira. Tapi mahu sih kalau tini ku piangsi gue pemeh piangsi window kuku puan pemeh FIFA yo FIFA yo Europe bolong puan cew Europe kaba sabi lo piye seni si lo. ที่กระทำมาเรื่อยๆอาณาสาจูสาจูตัดดันในอารมณ์กูเลยทะเลลบุรีอารมณ์กูเพียงเส้นทางบิดอ่ะกระทำมาเรื่อยๆแต่ที่ตั้งซีซั่นปีตัวบุษย์เดลุสุดท้ายแต่ถ้าเช่นนี้มาเป็นรัชนาอย่างเงี้ยพี่เจ้าเป็นและชิมาจูเกะสุยากะพรีเมียร์ลีกเวสินเดโก รัสเซียนั่งยังกับจีชูกุมยาปูกุซาเตลูซังในพิบาร์เดนั่นแสดงในตัวยูเกะสุยากันเนี่ยตัวนั่งยังกับพรีเมียร์ลีกเวสินเดโกรัสเซียปีดูเรื่อรัสเซียนั่งยังได้ลงว่าจิลุมยาเอาแล้วแต่เวสินเดโกได้ยังทุ่งเล่นตัวมาโมจ้าทุ่งยังจีนยาทับิดอมมาจามีอาการเทพโอตัวเมลุเลสุเร่และชิจินียารัสเซียนั่งยังบังการและชิพี่เอชินีเน่ฟีฟ่าเน่ยูริฟารุกา พิธีสวดเจตินทาราดีตัวบอกกูไปเป็นทาราดีอารมณ์กูโดขบ้าปลงเพื่อเจ้าฟีฟ่าเย่ยูเอฟเย่ส่งเพื่อเจ้ากูมาไล่นาเบย์เจ้าภาษาอย่างอาซาคงยงกูยูกันเว้นตัวเมลุเล่สูเร่เช่นเดียบ้าเบย์ปริศนาเมตินเน่เรมัตริดูกามเมตเกจีจีเดชามิเอลีทุกอย่างจบเว้ยมาเลจิเว้ยมาคิลิอันบัมเบย์ได้ยาวแต่ยังยากเกินสุบิดรินทว่าโบเกเดแต่กระนั้นมาเลต้าคิลิอันบัมเบย์เย่เต็มบ่พิธีสนิกอกเว้นเลยจ้ามา เกี่ยวกับเย่เพื่อทำมุกันเองแต่ยังยังชีตัวกันรับผิดบีโร่เพื่อชีพีเตอร์ตัวเมียก็ดูกูพิจิตรในจามุกพอคิดเนี่ยอันเป็นการตู้เย่อินสตาแกรมเนี่ยตัวหาเปอร์สตาร์ดับผิดบีโร่อารมณ์ตู้ดูแบบพิจารณ์เนี่ยที่พี่เย่มาเกี่ยวกับพิจิตรมุกมาลุ่ยจามพิโอทารูเพื่อชีติงาโดอันเป็นการสานในมุกอสวรรค์ของพิลลูเลียชีเดปัสสนาดีเย่โอกระวันลาโปตากาและชีเชนที่กู จูบันเตสเน่ปัสสนาปาวเวนเรมัตริดตัวเต็มหาสุบาลีเปียงบัวจิโกซาบิจิมปาในบุอสวรรค์กูจูบันเลียชีเดลุสูเร่แต่เช่นนี้มาเป้สุบาลีเปียงบัวจิกาเป้ทุกคลาตินีเย่ปัญหาอีสันยาคุยเยดิโกมีอาจิตุเตะกามูอัมพิโลในมาพิดโรกูเวจ้าส่งชงเกเรเรงวิจิมีอาสวรรค์กูสุบาลีเปียงบัวกายาชีในเมลูยงจิเดตัวไอเปียงบัวกูสัจจิมปาวกุญยาบุจูบันเลียลุสูเร่เชื่อสิเต็มบักกา นักการเมืองอันดรีย์คริสเตียนโก้ส่งชมบทที่จะบ้าบินเอาคริสเตียนสิงห์ปัสสุนันเองงานนี้สาจูชมบทบทตุนีกันพิบาร์เดนับภาจามาน้องสาวสิสุนิมุยาวีกรีมังกายาทับิดาพิดโรปโกอิสัยยาทบทตุนีมุอโปสุจีเนอาลุงกุทบทตุนีบิดอลามัยยาไปเดมาปัสสุนาฮาเชลซีนักการเมืองอันดรีย์คริสเตียนโก้สาจูชมสุนัยมาบ้าปัสสุนันเบกาน้องเทนน้องเทนตอกซามาริกุเลคอยู่ในบทจูบันมุดิกานิสันนี้เดียว ฟาบิซิโอโรมาโนมาอธิบายทาร์เรเชสิเต็มไปเชนโรมาอิบราโมวิกากลับถึงกูยังชาบูจูบันเนมุกูอารมณ์ตีบาร์เรตุกับต้องไปเรียนที่ลูชินเดเบเม่บิลเลน่าไปเชนิกับตุยอธิงกูที่บิลเลน่าเบเป้บุลเลตเวจ้าซิมบีพินิเดเชโรมาอิบราโมวิกากลับถึงกูเวเมตุฮาเชสิอธิงเย่กุนเตซิมังเกจิกูบาสับีอคาวเทโพยามิสุบีตั้งสูมุกูเทตุนตัวเมลุสุทาร์เรสกายส์โบเยสุยาเชสิกา แต่ท่านนั้นเลี้ยมาหมู่ละสี่สัญญาโรมันเย่สี่สี่เนี่ยดูเชื่อสิ่งเอกเปิดงาตองงาเราชีเด็กคนที่จีกูที่สาวบุพเพนเซนทับเบเม่มาที่มาเป็นเนี่ยคุณลูกยาวเวรีพิลาบุชีเด็กตัวเจ้าไปเช่นเดนเนี่ยคนที่จีกูมาพิมพ์เนี่ยสับปีเล่าสองตัวยาเมลูเลตุกาเทตุนตัวบุเอชีเดลุสุเดเชื่อสิ่งนี้พี่อาตอมัสทุกเหตุการณ์ปีเดือนพลาปยังบุเอดีมา นั่นจริงที่ที่ไฟเนสได้ชงเกเรปอามีอาเบพิลูตรูนี่เน่และชีเจอเอฟเอกับฮาร์ดรูดที่กับพิมพ์มาตะคุบพิเดลุสุเร่ที่นี่ยาดีเอฟเอกับพิมพ์เวฮาร์เชสีที่กับพลาดเรื่องการตะคุบพิเดลุมันเอกาเลสตาโกไฟเนมาชงเกเรปีที่พิมพ์เวตัวตรูยาชีเอาสังกุงจูซาตัวเมลุสุเร่แต่การมันเชื่อสิ่งใดเดียดเดมาร์กสาขุนมียาพินิเดมาร์กสเวชูกาตุยนาเกโกเซนซานเนบิลุสุทับาร์เรยูไนเต็ดก็รัชโบกูยังชาบุ ซีเซนมาชีเดจ้าสุทาเป็นเมลีมาร์เกสเวชูกาท่าอุนไตเซมุมาชีเดเชมาดาวตุกุมาตงเบอันตรีอิลังกาโกตงเกเรโปเซปเปเลชิบิโดตูนีเน่นุยาดีมาติมพียงชวีบูจูบะเมลุสุเรมาร์เกสเวชูโลเบอัติมาคซากุนมาจาเรตุกาดิ้งเฮเตเซเบพิเดกุมาดิ้งเฮเตเซกาเลตินียาดีตัวมาตงเวตาปาวินคซากุนจาเรตัวและชีเชนียาดิ้งเฮเตเซกาติงกาทว่าควาจินเดจ้าสุทาโร
နွေရာသီမှာ United ကထွက်ခွာခွင့်ရဖို့ United နဲ့စာချုပ်သက်တမ်းတိုးခဲ့တာကသူ့အတွက်အကြီးမားဆုံးအမှားတစ်ခုကိုကျူးလွန်ခဲ့တဲ့အကြောင်းသူကဝင်ခံခဲ့ပြီးတော့နောင်တရခဲ့တယ်လို့လည်းဆိုတဲ့ United အသစ်မှာ Harry Maguire ရဲ့ပုံမှန်ပွဲထွက်ခွင့်ရတဲ့အပေါ်ကိုစိတ်ပြတ်နေတဲ့သူက Eric Bailly ပါအဲ့ဒီပါရီနေနဲ့ခြေသွမ်းပိုင်းကမစိုးဘူးဆိုပေမဲ့ Manchester United မှာအသင်းကောင်းဆောင် Maguire ကိုပဲတောက်လျှောက်သုံးနေတဲ့ပေါ်သူကလည်းစိတ်ပြတ်နေပြီးထွက်ခွာခွင့်အလိုရှိနေတယ်လို့ဆိုတဲ့ Manchester United အသင်းက Mauricio Pochettino ကိုလိုချင်နေပေမဲ့သူတို့ရဲ့အဓိကပြစ်မှတ်ဟာနောက်ဆုံးမှာတော့ Erik ten Hag ကိုနံပါတ်1ထားလာပြီလို့ဆိုတဲ့ Pochettino က Tottenham ကိုပြန်ချင်နေလို့ Real Madrid အသင်းကိုလည်းစိတ်ဝင်စားတဲ့အတွက်သူ့အနေနဲ့ Paris Saint-Germain ကထွက်ရင်အဲ့ဒီနှစ်သင်းကိုသာ UTB ရွေးချယ်ဖို့ရှိတဲ့အတွက် United ကပိုချက်တီနိုထက် Erik ten Hag ကိုပိုလိုချင်တယ်လို့ဆိုပါတယ်။ Arsenal သင်းရဲ့နောက်ခံလူထိုမယားဆူရဲ့ခြေတလုံးတရားကလည်းတက်တာလာခြင်းမရှိပဲဖြစ်နေတယ်။ဒါပေမဲ့မြောက်လန်တန်အသင်းရဲ့နီးပြမိခဲအာတီတာကခြေတလုံးတရားကာလရှည်ကြာရနေတဲ့ထိုမယားဆူတရား Leicester City နဲ့ကစားမဲ့ပွဲတာမကလီဗာပူးနဲ့ကံမဲ့ပွဲစဉ်နှစ်ပွဲကိုပါဝင်နိုင်ဖို့မျှော်လင့်ထားတယ်လို့လည်းဆိုတဲ့လက်ရှိချိန်ရအာစနယ်အသင်းဘက်ကထိုမီယာဆုပေါ်ကိုသူတို့အနေနဲ့အများဆုံးတက်တာနိုင်ဖို့မျှော်လင့်နေသလိုတစ်ဖက်မှာလည်းဆက်ထရီရဲ့ခြေစွမ်းပိုင်းကိုလည်းအားရချိနဲ့တယ်လို့ဆိုတဲ့အာစနယ်အသင်းဘက်ကလက်ရှိချိန်ရသူတို့အသင်းအနေနဲ့အဆင့်လေးနေရာအတွက်အကောင်းဆုံးခွင့်ရရှိနေပေမဲ့ကစားမားတွေအနေနဲ့အခုနောက်ပိုင်းမှာမလိုအပ်ပဲဂိုးတွေပြန်ပေးရတာခန်းစစ်ပိုင်းအနေငယ်အာရုံနေမှုကတော့နီးပြားကပြင်းစင်သွားမယ်လို့ဆိုတဲ့ဒီအပိုင်းအတွက်မှာအာဆင်ရဲ့နောက်ဆုံးပွဲစဉ်တွေမှာကစားမားတွေကဂိုးတွေမလိုအပ်ပဲပြန်ပေးနေရတဲ့ပေါ်မီကယ်အာတီတာကသူ့ရဲ့ခန်းစစ်ပိုင်းကိုစိုးရင်ပူပန်လျက်ရှိတာလည်းဖြစ်တယ်။အာဆင်အသင်းကအမျိုးသမီးတိုက်စစ်မှုဖြစ်တဲ့ဗီဗီယာနိုမီတမာကိုလက်ရှိဥရောပရဲ့အမျိုးသမီးချန်ပီယံဘာဆိုနာအသင်းကလိုချင်တဲ့WSL မှာစံချိန်တင်မှတ်တမ်းနေရရှိနေတဲ့ Netherlands တိုက်စစ်မှုကိုဘာဆိုနာကလိုချင်တဲ့သူတို့ Vivian Meet မှာဟာ Arsenal မျိုးသမီးတို့အတကယ်ကိုအရေးပါတဲ့ကစားမတစ်ယောက်ဖြစ်ပြီးတော့သူ့ကိုဥရောပချန်ပီယံအသင်းကလိုချင်နေတာလည်းဖြစ်တယ်။ဟိုတနေ့က Everton ကို5ဂိုးပြည့်နဲ့နိုင်ခဲ့တဲ့ပွဲပြီးမှာ Harry Kane ဟာ Thierry Henry ရဲ့ဂိုးများဆုံး Premier League စံချိန်ကိုချိုးနိုင်ခဲ့ပြီဖြစ်ပါတယ်။ Kane ကလက်ရှိ Premier League မှာအကောင်းဆုံးစွမ်းဆောင်ထားသလိုအဲ့ပွဲမှာ2ဂိုးသွင်းလို့ဒီနေ့ရဒီပွဲမှာ Premier League 6ဂိုးရှိလာပြီဖြစ်ပါတယ်။ Harry Kane အနေနဲ့နောက်ထပ်တော့သွင်းကိုမှတ်တမ်းတွေကိုပိုင်ဆိုင်ဖို့သူ့အနေနဲ့ကြိုးစားသွားမှာဖြစ်လို့အသင်းအောင်မြင်မှုကပိုမိုအရေးကြီးတယ်လို့ဆိုထားတယ်။ Tottenham ရဲ့နီးပြအန်တိုနီယိုကွန်တေကအဘတန်ကို5ဂိုးပြတ်နိုင်ခဲ့တာကသူတို့အသင်းရဲ့ချန်ပီယံလိဝင်ခွင့်အတွက်တကယ်ကိုခြေလှမ်းတလှမ်းဖြစ်တယ်လို့ဆိုလိုက်ပါတယ်ဒီတစ်ပတ်အတွင်းမှာပဲ Spurs ကမန်ချက်စတာယူနိုက်တက်ရဲ့ Old Trafford ကိုသွားပြီးတော့ခံရမှာဖြစ်တယ်ဒါပေမဲ့လည်း United ကလည်းအမှတ်လိုတဲ့အတွက်သူတို့ဘက်ကတကယ်ကိုခက်ခဲတဲ့ပွဲချက်နဲ့ရင်ဆိုင်ရဖို့ရှိတယ်လို့ဆိုတဲ့ Liverpool အသင်းမှာလည်းဒဏ်ရာပြဿနာတွေရင်ဆိုင်နေရတဲ့ Thiago နဲ့ Fabinho တို့နှစ်ယောက်လေ့ကျင့်ခန်းပြန်ဆင်းနေပြီဖြစ်ပါတယ်ဒီပြရကင်ကလော့ရဲ့အဆိုအရ EFL Cup ဘောလုံးပွဲမှာလွဲချော်ခဲ့တဲ့ဒီသားမနှစ်ယောက်ဟာပြီးခဲ့တဲ့ဘွတ်ဆန်းတဲ့ပွဲကိုလည်းလွဲချော်ထားလို့မကြမီချင်းတို့မှာပဲလီဗာပူးအတွက်ပြန်ကစားပေးနိုင်တော့မယ်လို့ဆိုထားတယ်။လီဗာပူးအသင်းနေနဲ့လက်ရှိမှာဖလားလေးလုံးလမ်းကြောင်းပေါ်မှာရှိနေတဲ့အဓိကတော့ချက်ကကစားမတွေကိုအလှည့်ကျပုံစံသုံးတဲ့အချက်ဖြစ်တယ်လို့ဆိုခဲ့ပြီးတော့နောက်ပိုင်းမှာလည်းကစားမတွေပွဲပတ်မှုဒဏ်ရာပြဿနာတွေမရအောင်ဒီအလှည့်ကျပုံစံကပဲသူတို့အသင်းကိုအောင်မြင်မှုရသွားဖို့အတွက်အဓိကတော့ချက်ဖြစ်လိမ့်မယ်လို့ဆိုပါတယ်။အက်တလက်တီကိုမက်ဒရစ်ရဲ့တိုက်စစ်မှုလူးဝီဆွာရက်စ်ကလည်းရာသီကုန်မှာစာချုပ်သက်တမ်းကုန်ဆုံးမှာဖြစ်လို့အသင်းကထွက်ခွာတော့မှာလည်းဖြစ်တယ်။စာချုပ်သက်တမ်းကုန်ဆုံးမဲ့သူကိုအင်တာမီလန် IS အပါအဝင်အင်တာမိုင်ယာမီလိုအသင်းတွေကခေါ်ချင်နေတယ်။ဆွာရက်စ်ကိုယ်တိုင်ကအခုနောက်ပိုင်းမှာဆီမီယိုနီအသင်းမှာပုံမှန်ပွဲထွက်ခွင့်မရဘဲအရန်ဖြစ်နေတဲ့အချိန်သူကိုယ်တိုင်ကအသင်းကထွက်ခွာချင်နေဆိုပြီးသတင်းတွေမှာဖော်ပြနေတယ်။ Leicester City ကလည်းဥရောပကလပ်တွေလိုက်နေတဲ့သူတို့ရဲ့နောက်ခံလူ Wesley Fofana ကိုတက်တန်းတိုးလိုက်ပါပြီ။2029ခုနှစ်ရှိတဲ့နောက်ထပ်5နှစ်တက်တန်းတိုးအသစ်ကိုစာချုပ်ချုပ်ဆိုနိုင်ခဲ့တာလည်းဖြစ်တယ်။ Aston Villa အသင်းကလည်း PSG မှာကစားကွင်းမရဖြစ်နေတဲ့ Gini Wijnaldum ကိုခေါ်ယူဖို့အစွမ်းကုန်ကြိုးပမ်းလျက်ရှိကြောင်းဖော်ပြထားပြီးတော့ဒီကစားပေါက်ကိုပေါင်21တန်းလောက်နဲ့ခေါ်ယူသွားပွဲရှိတယ်လို့ဆိုပါတယ်။ Newcastle အသင်းကဘိုင်ယားလီဗာကူဆင်ရဲ့ကွင်းလည်ကစားမမူဆိုဒီယားဘီကိုခေါ်ယူဖို့လုပ်နေတယ်ဒီဒီယားဘီကိုလိုချင်တဲ့ကလပ်တွေအများကြီးတဲ့မှာညူကာဆယ်အသင်းကလည်းစိတ်ဝင်စားလို့အဲ့ဒီကစားမကိုခေါ်ယူနိုင်ဖို့အစွမ်းကုန်ကြိုးပမ်းမှုတွေပြုလုပ်နေတယ်လို့ဆိုပါတယ်သူ့ရဲ့တန်ကြီးကယူရိုတန်း60စာချုပ်ရှိတာလည်းဖြစ်တယ်ဂိုးပြတ်ရှုံးတဲ့အတွက်အေဗာတန်ရဲ့နီးပြဖရန့်လမ်ပတ်လေပရက်ရှာတွေများနေတယ်နောက်ပိုင်းကစားခဲ့တဲ့ပရီးမီယာလိပွဲစဉ်တွေမှာသူ့အနေနဲ့တပွဲပဲနိုင်ထားတဲ့အချိန်ဒါလမ်ပတ်အနည်းနဲ့တမ်းမစင်ရဖို့အတွက် Everton ကောင်းကောင်းစွမ်းဆောင်နိုင်လိမ့်မယ်လို့သူကတော့ဆိုထားပါတယ်။ဒါရိုက်ကစိတ်ဝင်စားစရာနောက်ဆုံးရအားကစားတဲ့နေ့ပါ။အားလုံးကျေးဇူးတင်ပါတယ်။အခြေတော်ပုံအောင်ရမည်။